အားလုံးပဲမင်္ဂလာပါ Mr. Gold Channel ကနေပြန်နေဂျူစလိုက်ပါတယ်ဒီနေ့ဒီဗီဒီယိုမှာတကရင်နေကိုပြန်နေမြောက်ွေးတင်တဲ့ကြောင်းရလေးကတော့ပုံတဘုံနဲ့ကိုအပိုင်းပိုင်းဖြတ်ပြီးတော့มาပုံတဘုံနဲ့ဖြစ်အောင် post တင်လို့ရတဲ့ညီလေးကိုဒီဗီဒီယိုမှာကျွန်တော်ရရပေးသားမှာဖြစ်ပါတယ်ကျွန်တော်တို့ဒီ Facebook မှာလာသူကြီးတွေဒီပုံတင်တဲ့ခါဘောနော်တကရင်တွေ့ပါဘောနော်အဲ့ဒီပုံလေးャနေဗီဒီယိုမှာဒီအပိုင်းပိုင်းအပိုင်းပိုင်းလေးဖြတ်ပြီးတော့มาပုံတဘုံနဲ့ဖြစ်အောင် ကျွန်တော် post တင်ရတော်တွေ့အောင်ဖြစ်ပါတယ်အဲဒါကိုတို့ဘလိုတင်ရဆိုတော့ဗောနောဒီဗီဒီယိုမှာကျွန်တော်စဆောဘောနောတို့တင်ရရဆိုတော့ရအောင်ကျွန်တော်တင်ရရေကိုပြပြပြလာမှာဖြစ်ပါတယ်ခင်ဒါဆိုလို့ရှိရင်ပြလောက်မှာဆိုတာကိုကျွန်တော်ဆရပြလို့မှာကျွန်တော်ပြရွေးတက်ပါမယ်အဲတော့အဲ့လိုလုပ်ပြအတွက်ကျွန်တော်ဒီ software တစ်ခုကိုကျွန်တော်အတောပြရမှာဖြစ်ပါတယ်အဲ့ဒီ software ကိုလည်းဒီ Google Play Store မှာသွားပြလို့မှာဒီကူပဲကျွန်တော် download ဆွဲလို့ရမှာပဲဖြစ်ပါတယ်အဲဒါဆိုလို့ရှိရင်ကျွန်တော်ဒီ Play Store ကိုကျွန်တော် တော်ပြီးတော့မှာ software ကိုကျွန်တော်တို့ project ချပြီးတော့မှာဘယ်လို download ဆွဲရပုံစံဩကျွန်တော်ပြပြီးတာပါမယ်ကျွန်တော်ဒီ list ကိုကျွန်တော်သွာလိုက်ပါပြီးရောကျွန်တော်ဒီမှာဒီ server မှာကျွန်တော်ဘာကြီးထည့်ပြရမှာဆိုလို့ရှိရင်တော့ကျွန်တော်က create for facebook ဆိုပြီးတော့ကျွန်တော်ရေးထည့်ပြလိုက်ပါပြီးဆိုလို့ရှိရင်ဒီမျက်နှာမှာဒီလို software လေးချလာပါလိမ့်မယ်เนาะဒီ software လေးဖြစ်ပါတယ်เนาะ carrier software လေးပုံစံလေးကြီးမျိုးရှိပါတယ်เนาะဒါကဒီ software လေးလိုโกပုံစံလေးဖြစ်ပါတယ် အဲ့တော့အဲ့ဒီ software လေးကိုကြိုတင်ပြီးဆရွေးရှင်းတော့ဒီမှာ download server ရပါမှာဖြစ်ပါရနော်ဒါကကျွန်တော် download server ဖြစ်ကျတော့ကျွန်တော် open တော့ပြိုင်နေဖြစ်ပါရတယ်။သင်ကလေး download မဆွဲသေးဆိုလို့ download ဆွဲပြီးတော့ကျွန်တော်ဝင်စားပြလိုက်ပါ။ Okay เนาะကျွန်တော်ဒီ software ကို download ဆွဲပြီးပြီဆိုလို့ရှိရင်တော့ဒီ software တဲ့ကိုကျွန်တော်ဖိပြီးပြီးတော့မှဘယ်လိုအသုံးပြုရလဲဆိုတော့ကျွန်တော်ပြပေးကြပါမယ်။ Okay เนาะ software ရောက်ပြီဆိုလို့ရှိရင်ဒီနေရာလေးကိုကျွန်တော်စားပြီးတော့မှကျွန်တော်နှိပ်ပြီးသွားပြလိုက်ပါ။ဒါကတော့အခုမှဆောက်ခွင့်လာပါတော့เนาะဒီ software ဒီညာကိုကျွန်တော်နှိပ်ပေးလိုက်ပါ။ ဒီပြပြဆိုလို့ရှိရင်ဒီမှာ next ဆိုပြီးကျွန်တော်သွားပြလိုက်ပါဒီပြပြဆိုလို့ရှိရင်ဒီမှာ next ဆိုရင်ကျွန်တော်ဆက်ပြီးတော့နေပြရမှာဖြစ်ပါတယ်ခပြပြဆိုရင်ဒီမှာကျွန်တော်က create ဆိုရင်ညာလေးကြည့်ကြရခဒီ create ဆိုရင်ညာလေးကိုကျွန်တော်နေပြီးကျွန်တော်ဝင်သွားပြရမှာဖြစ်ပါတယ်ပြီးကျွန်တော်အလုံးတော့ပြလိုက်ပါ okay ဒါဆိုလို့ရှိရင်ကျွန်တော်ဖုန်းကရှိတဲ့ပုံတွေကိုဒီမှာပြပြပြမှာဖြစ်ပါတယ်เนาะအဲ့ဒါကိုလှုပ်ရှင်တဲ့ပုံတစ်ခု body okay. နဲ့မှာကိုရိုက်စိုက်တိုင်းကြဒီနေရာမှာကျွန်တော်ရွှေ့ဆဲပြလိုက်ပါ ဒီနေ ah na, ch ano, ch ာ်နော ora, ora, ame, an, ်ပု mm. ံနှံပ no? ု ch awa, ch ch elas, ch ံနဲ့ကျွန်တော်ကြပြပေးပါမယ်နော်โอเคနော်ကြောဒီပုံနှံပုံကိုကြောလုတ်လိုက်မယ်ပြီးပြီဆိုလို့ရှိရင်ဒီနော်ကျွန်ကြီးဆက်လိုက်မယ်နော်ပြီးပြီဆိုတော့လည်းကြောဒီမထုတ်လို့မရလို့ရှိဒီမှာဒီဒီဝေတာဝေတာမက်ပျောက်ကြတော့ရှိပါရเนาะအဲ့တော့ဒီကောင်ကိုပျောက်သွားအောင်ကျွန်တော်ကြာနေကြတော့ကြည့်ပြီးတော့မှဒီဝေတာမက်ကိုကျွန်တော်ပျောက်လို့ရပါတယ်နော်အဲ့တော့ကျွန်တော်ဝေတာမက်ကိုပဲကျွန်တော်တို့ကဖြောက်ချင်လို့ဆိုလို့ရှိရင်ကျွန်တော်ကျွန်တော်ကြည့်ပြရပျောက်ပြတ်ဒီညာကိုကြော ဒီနေရာကျတော့အညောကျတော့နှိပ်ပြလိုက်ပါ previous ရလို့ရှိရင်တော့ကျွန်တော် remove button မှဖြစ်နေဆိုလို့ရှိရင်တော့ဒီညာလေးကိုဒီမှာကြည့်ပြီးအောင်တဲ့ညာကိုကျွန်တော်နှိပ်ပြလိုက်ပါ okay ဒါဆိုလို့ရှိရင်ကျော်ကျော်ကျွန်တော်တို့ကဒီ15 second လောက်ကျွန်တော်ကြည့်ပြရဖြစ်ပါရဲ့နော်အဲဒီ15 second ပြပြီးသွားဆိုရင်ဒီ button တွေဖောက်ပြီးပါဖြစ်ပါရဲ့အဲတော့ဒီညာကြည့်ကြည့်ပြီးအောင်တော့15 second တော့ကျွန်တော် သောပြလိုက်တာโอเคကျော်ဒီဆက်ကဆက်ကကျွန်တော်ဆောက်ဘူးဆိုဆိုရင်တော့ဒီမှာတော့ဒီဝက်တမက်ကကျွန်တော်ပြတ်သွားမှာဖြစ်ပါတယ်เนาะဒီတော့ဝက်တမက်ပြတ်သွားမှာဖြစ်ပါတယ်မရှိတော့ပါဘူးเนาะအဲ့ဒါဆိုလို့ရှိရင်တော့ဒီမှာကိုကပိနေပုံလောက်ရှင်းရလဲပေါ့เนาะဒီမှာ၅ပုံလားပေါ့เนาะဒီမှာဒီစိတ်တန်ဒီမှာ၄ပုံလားဒါမှမဟုတ်ရင်၄ပုံဆိုလို့ရှိရင်ဒီမှာသူ့ပုံစံမျိုးမျိုးရှိပါနော်ဒီမှာဒီနေရာမှာကိုယ့်စိတ်တန်ကြပုံလေးတွေကိုဒီနေရာမှာပိနေပုံလို့ရှင်းလဲဆိုတော့ဒီမှာစိတ်တန်ကျွန်တော်ဒီမှာရွှေ့ရှယ်ပြလို့ ကြပါရယ်ဒါဆိုလို့ရှိရင်ကျွန်တော်ကတော့ဒီမှာဒီမှာနော်ကျွန်တော်ကတော့ဒီမှာ ng ဘုံတီးတရလေးကျွန်တော်လှုပ်ပြပေးသားပါပါနော်ဒီ ng ဘုံကျွန်တော်နှိမ့်လိုက်ပါမယ်ဒါဆိုလို့ရှိရင်ဒီမှာ account လေး ng code ကိုကျွန်တော်ဒီမှာတွေ့ရမှာဖြစ်ပါရဲ့နော် Okay ပြီးပြီဆိုလို့ရှိရင်ဒီနော်ကျွန်တော် save ဆိုပြီးတော့ကျွန်တော်နှိပ်ပေးလိုက်ပါ View your match ညာလေကျွန်တော် page ပြလိုက်ပါ โอเคนะครับทุกคนนะจมทุกมาอมัสเซนนี่ดูปี้ได้นะครับเนาะ2 1 2 3 4 5เสื้อไปดูดูปี้ได้นะครับไอ้อมัสเซนไลท์ टाइम ปอนะกูอ่ะนี่ไปได้มาဖြစ်ပါนะแท็บไปได้มาဖြစ်ပါเอออมัสเซนนี่จรโจပြီးတော့มาหมาနိုင်อยู่ไม่ออกเนาะไอ้တော့ဒီมาဒီดูปี้ได้อมัสเซนไลท์ टाइम ปอนะกูอ่ะแท็บไปได้แท็บไปได้มาဖြစ်ပါတယ်ไอ้แท็บไปมาจรก็ဒီมาจรဒီလိုပုံစံဖြစ်တော့ဖြစ်ပါนะโอเคนะครับทุกคนပြီးပြီးဆိုจะจรဟောကြီးเลยจะไปแทลแล้วปอนะပြီးဆိုจร ဒီဖိဆုရတော့ကျွန်တော်သွာလိုက်ပါပြီးရင်တော့ကျွန်တော်ဒီ post တိနေနေပါဘောနောဒီနေရာကိုကျွန်တော်ဝင်သွားပြေးလိုက်ပါခဲ့ပြီးပြီဆိုလို့ရှိရင်တော့ဒီနေရာမှာပုံထည့်မှာဆိုလို့ရှိရင်တော့ photo နဲ့ video ဆွဲတဲ့အကျောနေမယ်ပြီဆိုလို့ရှိရင်ခုနကကျွန်တော်ထည့်ခဲ့တဲ့ပုံဘောနောဒီမှာပုံအစင်းအချင်းတို့ရှိပါရနော်စင်းရဒီမှာကျွန်တော်ထည့်ပြရဖြစ်ပါရနော်အရင်ဥဆုံးပုံနှစ်ပုံကိုပုံနှိပ်လိုက်ပါပြီဆိုလို့ရှိရင်တော့ဒီနေရာမှာဒီ market လေးကိုကျွန်တော်နေပြေးလိုက်ပါပြီဆိုလို့ရှိရင်တော့ address မိုးဆိုလိုဆိုတော့ဒီနော်လည်းပြည့်ပြည့်ဥနာကျန်ခဲ့တဲ့ပုံပုံပြည့်နေပြန်ဖြစ်ပါရနော်ဒီမှာအမဆင်နာကျော်ဒီနားမှာဆင်နာကျော်ထည့်ပေးလိုက်ပါကဲပြည့်ပြည့်ဆိုလိုရှိဒီနားမှာကျွန်တော်က next ကိုကျွန်တော်သွားပေးလိုက်ပါကဲဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပုံတစ်ပုံလေးနဲ့ပုံနော်ဒီမှာအပိုင်းပိုင်းတော့ဆက်နေဖြစ်ပါရနော်ခက်ဒါဆိုလို့ရှိရင်ကွေဟင်းတဲ့ဆာလာကိုဒီမှာဒီကွာဒီ share ရပါတယ်နော် Okay ကျော်ဒီမှာကွေရေးချင်တဲ့ဆာလာကိုဒီမှာစိုက်ကြရ ဒီလိုလည်းရပါတယ်เนาะโอเคကျွန်တော်စာရေးပြီးပြီဆိုလို့ရှိရင်ဒီမှာကျွန်တော်ပို့တင်တော့ရပါတယ်ဒါကတော့ကိုယ်ဆက်ရရဒီမှာ only me ကျွန်တော် only me ထည့်ပြီးတော့ကျွန်တော်ပြပြတင်မှာဖြစ်ပါတယ်เนาะသူရေးနေရဒီမှာ public ထားလိုက်ရလဲ only me ထားလိုက်ရမှာ no friend နေအားလုံးကိုဒီမှာကိုယ်ဆက်ရဒီမှာရွေးချယ်လို့ရပါတယ်ပြီးဒီမှာကျွန်တော်ပို့တင်လိုက်ပါမယ်เนาะဒီမှာကျွန်တော်ပို့တင်ပြနေပါပြီเนาะဒါကျွန်တော်ပို့တင်နေပါပြီစောခဏစောင့်ပြလိုက်ပါ โอเคဒါဆက်လို့ရှိစ်ဒီမှာကျွန်တော်ကပုံတစ်ပုံနဲ့နဲ့ပေါ့เนาะကျွန်တော်ကအပိုင်ပန်းဖြတ်ပြီးတော့မှာဒီမှာကျွန်တော် post တင်ရတဲ့ဆရာဖြစ်ပါနော်အရန်ကိုအဲကောင်းတဲ့အဲဒီအရာလေးဖြစ်ပါတယ်เนาะငွေကြီးတွေလဲလူတကူရအောင်ပြည့်တော့မို့ပြည့်တော့မှာငွေကြီးတွေကိုပြန်နိုင်ကြပြည့်ရတာဖြစ်ပါတယ်နော်အဲ့တော့အလုံးစံပြရအောင်ပြောလိုက်ပါတယ်ဗီဒီယိုအဆုံးရှိပြည့်အတွက်အလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ